수도 빔시디 조야예 뽀얀좀 피디 또만도 친네 니시방우 늘라레바 축해글리루이 아시예지야와 미 ငါလာပါရှင်အတိလေအတိလေကဒီတက်တော့ကမှလူတင်များလာတာနမေရသွားတယ်တချင်လို့ပြောတယ်အဲ့ဒါနေစီမှလေးချက်ပုံမျိုးပေါ့နောက်မောင်းကုန်ချက်ဖို့ဝေးဖွားလာပါလေနှစ်ပုတ်ဒါတော့ဟိုပွဲတိုင်းဆူရတဲ့တချင်လို့ကိုလေးများများဆူမိလို့ပေါ့နော်ဟုတ်ပရိသတ်ကပူတည်တာအဲ့ဒါဆိုကျွန်တော်ပြောပြပါဦးနေစီမှလေးချက်ပုံမျိုးကခေမွန်တက်ဖြစ်တဲ့ဆန္ဒကုန်းတော်ကဘယ်လိုကြောက်ဘယ်လိုကြီးဖြစ်တယ်လို့ပြော
က်ကိုရင်မရေးလိုက်တာတော့မဟုတ်ဘူးသူရေးတာကိုအဲ့လက်ဖတ်ကြည့်လိုက်တော့ဩမျက်စီပန်းလေးရယ်စပယ်ပန်းလေးရယ်နှစ်ယောက်အမျိုးသမီးလေးနှစ်ယောက်သဘောထားတယ်နောက်မျက်စီမလေးလို့စုခက်ကလေးတွေနဲ့အမှတော့မင်းကလေးတဲ့ကအလှဒီမာနာဒီပေါ့နော်ကိုယ့်ရဲ့မာနာဒီပညာဒီပေါ့မောင်လေးရယ်အဲ့လိုတက်ကြွန်းတာတွေနဲ့ကခွေထားမှမိဘအတိုင်းဝိုင်းတော့လကောင်အဲ့သဘောလေးသူကပြောတာအဲ့လိုကာယံနာတဲ့မင်းကလေးရတာဘဝမှာလုံခြုံနေမျက်စီပန်းလေးလို့ဖြေးလွယ်ကျွေလွယ်တဲ့ပန်းလေးတွေကြတော့ခူးလွယ်တယ်ပြက်လွယ်တယ်အဲ့သဘောလေးဦးကရေးတာအဲ့ဒီတော့အန်တီလေးကလည်းတက်20ကျော်တော့ရှိသေးတော့အဲ့အတွေ့အဲ့လောက်မသိသေးဘူးဟာဒီရေးတာလေးလို့ပဲမင်းမိတာပေါ့နော်ဖတ်ကြည့်တယ်ဖတ်ကြည့်ပြီးရင်နဲ့ခေါင်းစဉ်လေးကိုအန်တီကိုတက်လိုက်တဲ့အန်တီကသူရေးပြတဲ့အတိုင်းလေးဖတ်ကြည့်တာပေါ့အဲ့ကျော်စာသားလေးရဲ့ချစ်စရာလေးလို့အလိုက်မသိသေးဘူးသေးသွားအောင်မသိသေးဘူးသေးသွားခက်မယ်နော်တဲ့နင်ကြိုးစားပြီးစုံလိုက်ရမယ်အန်တီဖတ်ကြည့်တယ်ဩကောင်းပါလေလို့ရင်းစီနီနဲ့စုခဲ့ဝေးစားကြည်တန်နာကြောင့်ရေကွယ်ချစ်ရင်းနယ်ပဲအတွေ့အကြုံတော့အရေးမှမင်းသက်ဆိုင်ရင်ကင်းဝေးပါလေဆိုတော့ရင်းစီပန်းလေးကဒီလိုကာယံထားတဲ့အတွက်တောကတွေကိုမင်းသက်ဆိုင်ရင်ကင်းဝေးပါလေတကယ်ရနိုင်နေပေါ့သူ့ဘောကအဲ့လိုသူကြီးတာဆိုအဲ့တဲ့ဘောကြဘေးလို့ဒီတစ်ချက်မင်းကလေးနှစ်ယောက်ရဲ့ဘောကိုပြောတာဆိုဟုတ်တယ်အကျုပ်အညာလွယ်တဲ့မင်းကလေးတွေဘောကမှာပေါ့နော်မိဘမရှိပါမရှိတယောက်တည်းအဲ့လိုစူးစမ်းရုန်းကန်တဲ့ကလေးတွေကိုပညာပေးလိုက်တာပေါ့လေညာမလို့ကြနဲ့ဆွေပန်းလေးလို့မလို့နဲ့နှစ်စီပန်းလေးလို့ခိုင်ခိုင်ခန့်ခန့်နဲ့စူးရရန်လာတဲ့ဘောကမျိုးစူးစမ်းရမယ်ဆိုအဲ့လိုပြောတာတဲ့ဆိုအဲ့ဒါဆိုရင်ဆိုရင်ねအာကိုပို့ပြီးတော့နားလဲလာပြီးရင်းနေရောက်လာပြီးတော့နည်းနည်းလေးပြောင်းသွားတဲ့သွားတာဒါမျိုးလေးရှိဘူးလားရှိတာပေါ့ဗျာရှိတာပေါ့ဒီသင်းလေးဆိုရင်ဥကခေါင်းစဉ်မရေးဘူးခေါင်းစဉ်နှစ်ဖက်နဲ့စဉ်းစားရတယ်ဆိုအဲ့လိုလေးတစ်ခါတစ်ခါအန်တီလေးအလဲနဲ့စာလေးပဲနည်းနည်းရေးတော့ဟာတော့အညာစဉ်းစားဘေးလိုနင်းစီမလေးချစ်ပုံမြင်လို့ကျွန်တော်တက်လိုက်မယ်ဟိုစပယ်လေးတော့မရေးတော့ဘူးရတယ်တဲ့အန်ဒီအဲ့ဒါကိုမြွတ်အတန်မှာအတိအကျတွင်းရတယ်ပေါ့နော်တက္ကသိုလ်ဒီအဖွဲ့နဲ့တွင်းရတော့တပြရရတယ်ပေါ့သားရဲ့ဟိုကတပြရရဆိုရင်မြင်းရန်လာခွင့်ပြုတာပေါ့ဒီချင်းလေးအမြဲလာတော့တော်တော်များများတော်တတ်ရှင်လို့ရတယ်မှာဒီချင်းလေးတောက်ချောက်ကြားနေရတယ်ကြားလိုက်ကြိုက်ကြတယ်အချင်းကနည်းနည်းခက်တယ်ဒါရဲ့ခက်တယ်အခုနုနုဆူဆူဆဲသမီးလေးပြန်ဆိုတယ်လေမန္တလေးကအသမီးလေးအောင်မြင်တယ်သူလည်းစူးစမ်းပြီးဆိုတယ်အတည့်ပြောတယ်သမီးနည်းနည်းလေးလိုရင်းနေတယ်ဆိုတော့ဟုတ်တယ်သမီးအတန်သွင်းတော့အတူမခေါ်လိုက်ရဘူးတဲ့လက်ဆိုအများကြီးတော့စိုးစိုးကြီးမဟုတ်ဘူးအတန်ကြလေးတွေပေါ့နော်တချို့နေရာလေးပြင်ပေးကြလိုက်တာနောက်ဆိုရင်အတန်သွင်းတဲ့အခါအဲ့လိုခေါ်လို့အမှပင်ဝန်းတာမဟုတ်ဘူးသမီးတို့သင်းပြပေးရတယ်အကလေးလေးကလည်းပထမတော့ကသူအဆက်သွယ်မရှိလို့ခွင့်မတောင်းမိဘူးနောက်အဲ့ဒါခေါ်လိုက်တော့သူလာပါတယ်ဘုသူခဏခဏတော့လာကြတော့လို့မလာနဲ့အဲ့လောက်လဲကြတော့စရာမလိုဘူးလို့ရတယ်သမီးသုံးတက်တဲ့နေရာဆိုးဆိုသမီးအောင်မြင်သွားပြီအတူတိတ်ကျေစုတင်တာပဲနောက်တစ်ချင်းလေးဆက်ဆွေရင်ဆက်ဆွေရင်နဲ့မနေ့ကမှနေရာလေးတစ်ခုသူရသွားပြီလေဒါပဲပြောတာရဲ့နံပါတ်1ဟုတ်တော့လေရှစ်စုံနန်းပေါ့အဲ့လိုလေးသူရောက်လာအဲ့လိုဝင်တာပဲအခု TikTok တွေမှာလည်းဝါသနာရှင်တွေတော်များများဟုတ်လေအဲ့လိုဆိုကြတယ်ဟာကျွန်တော်မြင်တာပေါ့နော်ဟုတ်ကဲ့အဲသူဆုံးလိုက်တဲ့အချိန်မှာအဒီလက်ချင်းကပြန်ပြီးသွားကြတယ်ဟုတ်ကဲ့ဒါပေမဲ့ TikTok တင်တဲ့ခါကျတော့အဒီလက်အတန်နဲ့တင်တယ်ဒါဘယ်လိုခံစားရလဲအဲ့ဒါတော့ TikTok တင်တဲ့ကလေးတွေအဒီတယောက်မှမသိဘူးပြောရမစိမ်းမရင်းနေဘူးပေါ့နော်တော် TikTok ဆိုတဲ့တွေ့တဘုံလုံးသုံးတာမဟုတ်တော့အန်တီကလည်းခွင့်ပြုချက်မတောင်းဒါလည်းမလိုတော့မလိုပါဘူးခွင့်ပြုပြီးသားရေးပါပဲတကယ်တော့ PCD သုံးတာတို့ကဘာသုံးတာတို့ပြိုင်ပွဲတို့ဆိုရင်အန်တီတို့ခွင့်တောင်းတယ်ဒါလေးကြတော့ဆိုပါစေသူအပြော်သဘောပဲဆိုတော့အဲ့မန်းတို့ရဲ့သချင်းလေးများယူသုံးရင်သူတို့များပြောမလားလို့ပေါ့အန်တီလည်းကြတော့ဤသူဝိုင်းဖြစ်သွားတာပေါ့သားရဲ့ဒါအများချစ်တဲ့သချင်းလေးလည်းဖြစ်တော့သူတို့ယူသုံးလို့လွယ်သွားတာပေါ့ဘယ်နှမှာဖြစ်အဲ့ချင်းလေးကကူးလို့ရတယ် YouTube မှာရှိနေတာဟုတ်ကဲ့ဟိုသမီးလေးကကြတော့ကိုယ်တိုင်ဒီသင်းလေးကိုစုံနေရတယ်
professional လောက်စားပြုနေရဆိုတော့အဲ့ဒါကြောင့်သူကိုယ်တိုင်လည်းတေးဥဆောင်လာတာလေးတိတ်တဆော့တာလေးရှိတော့လေအဲဒီလေကတော့ဒီမကြီးတော့မလုပ်နိုင်ကောင်းဘူးဆိုတော့အဲ့လိုဆိုကြရတဲ့တူပါလေအခွင့်ပြုပါလေအလဲသဘောကြပါလေဒါပေမဲ့အဲ့လိုလေသူဆိုလိုက်တဲ့ခါကျတော့သူတချင်းနဲ့တိတ်တော့ဆော့ကြမှာလို့ကျွန်တော်ထင်လာပါတော့ဟုတ်ကဲ့တကယ်ဆော့ကြတော့အဒီလေအတန်နဲ့ဆော့ကြတယ်အဲမူရင်းတချင်းလေးနဲ့ဟုတ်တယ်ဆိုတော့ဒါဒီလေဟိုကပြန်ပြီးတော့ပြတ်တရိယာသွားစီတယ်လို့ပြောရမှာနော်ဟုတ်ပါတယ်အဒီလေကိုလင်းပြောပြပဲအလဲလဲကျင်းတတ်တယ်ဟောဆိုလုံးငယ်နဲ့2 4 50လောက်ကဒီတက်တော့ဒီမှာပါပါစီဟုတ်လားငါတချင်းရအောင်မြင်ကြကြပါသေးရည်ရွယ်တာမရှိဘူးအနည်းတော့ကိုစေတနာအရာကိုကောင်းအောင်စုမယ်ဟုတ်လားကိုတချင်းလေးတို့ကကိုသားသမီးလေးပဲကိုမိခင်ဆိုတာကိုသားသမီးလေးကိုလှပါစီဟုတ်လားဟိုချစ်စရာကောင်းပါစီအဲ့လိုကိုရင်ကလေးစုံပါစီဆိုသဘောလေးရှိတယ်လို့ပဲတချင်းလေးတို့ဆိုလိုက်ရင်လေအဲငါတချင်းလေးကပေးတတ်မှကြိုက်ပါမလားဟုတ်ချစ်စရာကောင်းရဲ့လားဟိုစူလာတာမှန်ရဲ့လားပေါ့နော်ကိုစူးစမ်းမှုအထောက်မှုပေါ့ဥဆိုလဲမျိုးစစ်တွေတခြားတခြားနဲ့နဲ့လုပ်သွားရတာရဲ့သူကြိုးစားအထုတ်မှုလေးနဲ့အနည်းကြိုးစားအထုတ်မှုလေးဟာဒီဘက်ခေတ်မှာကလေးတွေအပျော်ပဲဖြစ်ဖြစ်သူမှတ်တရပဲဖြစ်လို့တဲ့တက်တော်လေးမှာပါလာတော့အနည်းဝန်းတာမိတယ်ဥဒ္ဒရှင်လည်းဝန်းတာမှာပါပဲကျေးဇူးပါလေကျေးဇူးပါလေ